ຈັງງົມຍູອີຊິມຍຸນແນ່ຕື່ນຊີຊິມຸດທັນອຸປະເລໂກອະທິກາຍົນຈານີໂຕມຍောက်ໄປຂະຍາຍຖືເລອົຊຸຍຍຸມຍົງໂກພຽງຫາມຍີໄມມາພຽອະຕົງພິຢູ່ໄມຄວແຕກໄຂຂະຍາມາສະກອງຊີຕະຕາຕະຈູທິກາຕະຍາຍາຊິເຄຈອງທີ່ຊິຍາວ່າເດມັດຊະລະນະສະກູຍະນີ້ຍາຊິນາຍີສະນະມະເນໄຊນ້ວຍຕະໄຈຊິນາຍີນະສະນະມະເນໄຊນ້ວຍຕະໄຈຊິນາຍີຕົງເສລິມະເນໄຊນ້ວຍຕະໄຈອີຊິມຍຸນແນ
ဒီနေ့ကတော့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 
ပြင်မထောက်တမ်းများကိုဆရာဇဝေသားများဖြစ်တမန်လိုက်ပြီးဖြစ်ကြောင်းတို့ဖြစ်ပါ၍ဆရာဇဝေမှုသားများကိုယနေ့ချိန်မှာစတွင်ပြင်မထန်တိုက်ခိုက်ခြင်းမို့အေးအေးသွားမည်ဖြစ်ကြောင်းမြို့ပြပြကြားတဖွဲ့မှအတည်ပြုခြင်းများခဲ့ပါသည်ဆက်လက်ရေးတင်ဆက်ပေးသွားမယ့်သတင်းကတော့ရေးသားရှင်မြို့နယ်ဝင်တွင်နေပြည်တော်ဆေးရပြခန္ဓာမှာပြန်လာသည့်စကားသုံးစီမိုင်းဆွဲတိုက်ခိုက်ခံရမှုလေတပ်မှဒုတိယဗိ
ကျောင်းစစ်သားမှာတာဝန်ရှိသူတို့ကရန်ကုန်ကတည်းကမိသားဌာနသို့ပြောဆိုခဲ့ပါတယ်။ရှင်မင်းမက်ရှလာ21ရက်နေ့ည9:00နာရီတုန်းကနေမနေ့ချိန်တွင်နေပြီးတော့နိုင်ကျင်ပါတော့တမရော်နေစီရပြခန္ဓာမှာတောင်ကိုခြေဆိုင်ခလာရ23ချောင်းတရင်ကိုရှန်ကုန်မန္တလေးလမ်းအောင်တိုင်းပြန်လာသည့်စကားသုံးစီးကိုကြီးရာရှင်မျိုးမြောက်ဖက်မျိုးအဝင်တွင်မိုက်ဆွဲတက်ခတ်ခံရကတိုက်လျင်မောင်ဒုတိယဗိုလ်မှူးချုပ်တဦ
ASEAN အဖွဲ့ဝင်နိုင်ငံတွေဖြစ်လာတဲ့ Timor Leste ရဲ့မေလ22ရက်နေ့ယူကောက်ပွဲမှာ Timor ပြန်လည်ထူထောင်ရေးအမျိုးသားကွန်ဂရက်ဟာအနိုင်ရရှိခဲ့ပါတယ်။အဲ့ဒီအတွက်ဝန်ကြီးချုပ်ယာရုမှာရှင်းနေကြအနာယူသွားတဲ့ပါတီကောင်ဆောင်လည်းဖြစ်သူရှန်ဆာနာဂူမူဒီဝန်ကြီးချုပ်အဖြစ်ပြန်၍တာဝန်ယူခဲ့ပါတယ်။မြို့တော်ဒီလီမှာကျင်းပတဲ့၎င်းရဲ့ကျန်းသစ္စာကြိမ်းဆိုတဲ့အခမ်းအနားသို့အမျိုးသားညီညွတ်ရေးအစိုးရအားတက်ရောက်ရန်သမ္မတဟိုဆေယာမုကဟော်တာမှာဖိတ်ကြားခဲ့၍နိုင်ငံခြားရေးဝန်ကြီးဒေါက်စင်မအောင်ဟာချက်နိုင်ငံဆိုင်ရာကိုယ်စားလှယ်ဖြစ်သူဦးလင်းတက်နဲ့အတူတက်ရောက်ခဲ့ပါတယ်။ရှင်ဟာတီမောသမ္မတမှာမြန်မာဆီယာနာတိုင်အဖွဲ့အားအတိမမပြုဘဲ၎င်းတို့ရဲ့လွှတ်ရမ်းများအားဆန့်ကျင်သွားမည်ဆိုသည်ကိုတက်တည်ထူလိုက်ခြင်းပဲဖြစ်ပါတယ်။ဇူလိုင်လ၃ရက်နေ့မှာကြာရောက်မယ်မင်းအောင်လှိုင်ရဲ့68နှစ်မြောက်မွေးနေ့အတွက်လှည့်ဆောင်ပေးလိုက်ခြင်းလည်းဖြစ်ပါတယ်။အသက်89နှစ်ရှိဂူမူဟာအရှိတီမောအားအင်ဒိုနီးရှားလက်အောက်မှလူမျိုးရန်ဥဆောင်တိုက်ပွဲဝင်ခဲ့တဲ့လွတ်လပ်ရေးသူရဲကောင်းကြီးလည်းဖြစ်ပါတယ်။၎င်းဟာ2000-2009အတွင်းမှာသမ္မတအဖြစ်၎င်း2009-2015အတွင်းမှာဝန်ကြီးချုပ်အဖြစ်၎င်းတာဝန်ထမ်းဆောင်ခဲ့တဲ့ကာလအတွင်းမှာဒေါက်ဆန်းစုကြည်လူမျိုးရေးအတွက်ရှေ့တန်းမှလှုပ်ဆောင်ခဲ့သူလည်းဖြစ်ပါတယ်။ Timor Leste အား17နိုင်ငံမြောက်အာဆီယံအဖွဲ့ဝင်ဖြစ်ရန်မူအားဖြင့်လက်ခံလိုက်ပြီးဖြစ်လို့အာဆီယံထိပ်သီးအစည်းအဝေးအပါအဝင်ဝယ်တိုင်းသို့လှစ်လာသူအဆင့်တန်းဖြင့်တက်ရောက်နိုင်ပြီဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကာဝေးဝန်ကြီးဌာနအတွင်းဝင်ဦးနိုင်ထူအောင်မှတိုင်ရင်မူဒုတိယဗိုလ်မှူးကြီးစာနီအောင်နဲ့ဒုတိယရင်မူဗိုလ်မှူးချုပ်သူစုအပါအဝင်ခမရ430မှာတပ်ဖွဲ့ဝင်ဒါစင်မောင်များစွာဟာကင်းနီကရားပြည်နယ်မဲဆဲမြို့နယ်ရှိဒေါ်လရီတပ်ဖွဲ့များထံမှလက်နက်ချတဲ့တင်အားအတည်ပြုသွားခဲ့ရလို့အေယာဝတီတင်မှာမင်းအောင်လိုက်အားနောက်ထပ်မွေးနေ့လက်ဆောင်ပို့ပေးလိုက်ပြန်ပါတယ်ဆိုတဲ့တင်ဆောင်မကိုဖတ်ကြားခဲ့ရပဲဖြစ်ပါတယ်။အခုတခါမှတင်ပြသွားမယ့်အကြောင်းအရာကမင်းမှုမြို့ပေါ်ရှိရဲစခန်းနဲ့ထွေအုပ်ရုံးကိုမောင်းသူမဲ့လင်းရင်နဲ့ဘုံကျဲတက်ခိုင်ဗုဒ္ဓလင်းမြို့နယ်မှာစစ်တပ်နဲ့စစ်စီရေးကိတ်ကိုတက်ခိုင်မှုစစ်သား၃ဦးသေဆုံးပြီးလောင်ချတလက်နဲ့တနက်နယ်လက်တင်းကြီးရရှိခဲ့တဲ့ဆိုတဲ့တဲ့ရင်အကြောင်းအရာကိုတင်ပြပေးသွားပါမယ်။စကိုင်းတိုင်းမြို့မှုမြို့ပေါ်ရှိမြို့မရဲစခန်းနဲ့ထွေအုပ်ရုံးကိုမောင်းသူမဲ့လင်းရင်ငယ်နဲ့ပုံကျဲတက်ခိုင်ခဲ့ကြောင်း CDSON အဖွဲ့မှကိုနေဦးမြောင်ကရန်ကုန်ခေတ္တတင်းဌာနထံသို့ပြောဆိုပါရယ်။ဇူလိုင်လ၂ရက်နေ့မှာမြို့မှုမြို့မရဲစခန်းကိုပုံတိနှလုံးအထွေထွေအုပ်ချုပ်ရေးမှုရုံးကိုပုံတိနှလုံးကိုရှာထုဝနီပညာမောင်းသူမဲ့လင်းရင်နစီနဲ့တက်ခိုက်ခဲ့ခြင်းဖြစ်ပြီးအကျံပဲစစ်သားထိခိုက်သေးဆုံးမှုကိုစုစမ်းနေစေဖြစ်ကြောင်းသိရပါတယ်။
Yes, Colonel, to a young one alone, Chakira. Lenny Bailai Masulu, Pirane, Champion Lakira. A cheek I say, Matia de Woop, Yamago, Timma Bagwe Kello, but a mad saint up your canine. Tutia de Zimaro, or then on Machaya Bulu. CD, SO and Poema, Kuni Umyanga, Yango Kitty, the Nintana Chandu Javari. Asuwa Takamugo, CD, SO and Nopai. Sido Sido Wan Apwe, Mimu Sibe Revolution 4, Sakan Kian Palapa at Champanini Apwe, Mimu Bakapa, Mimu Gulan Bonet Puru, Puban Takai Gajin Pichan Tiabari. Todu, Sulana Doyanin and Lina Ying has a mini ache, Sakai Dai Putali Mushi, Jambandoya, Sakansi, Sisi Gigu, Putali, Pidu Kagway Apwe Bansonga, Wiyo Takai Kega, Sakansi Pama, Sadatun Tisombi, Lene Miapia, Tinzia Shija, Putali Mune, Pidu Kagway Gansan to Sutama Tiabari. Tabuha Nene Lina Ying as a minima, Nene Hana iti tabu pipa kebi, Sadabima de Sundari, Sadatu Utama, Lene Dona Yashikejan Tiavari, Muta, a trege gule pioluare, Jambandoya, Sisi Lule pioluare, Sikri Dunga di Kayadalo, Sidri, the Nana Lene, Lisa Mamma Long Sadale Yashikere, Lene Yaragaro, Titele Puna di Elu, Putulin, Tita Kagui Kausan to Uga Pio Suvari, A good Timna Dometin Jayaga, Sikansi Tata Suetare. Then the target go, did that and gago yet a poika puja de kaitaja, sikansi tata said the oot, they soon as you read the jangago timpia pitaba me. Sulan latte yen, the lesser than I can mada jay, nanai mada jay, the jay titties, sikansi tatu, it's a chat that's when it would be nets, I told munene, billy mune jazzy, then the target go, did that gago yipu on to poriga, punja de kaikiraja, sikansi pega, said the oot, they soon kerelo. Zaitu, revolution for Kia Evga took your money. KRFA, Topian Jaya, Niles and Naima, Pondi Shilone, Nile Pondi, Chalo, Topiutakai Kira Pipi, Petama Ajinta Kaimuma, Sida Shi Ute Zombi, Tutia Ajinta Kaimu address, Sida Chaute Zonello, Topian Kabime, PVGA, Timupuna de Babu, Suvaja Kaimugo, KRF, KNLA, PHI Topakapa, PHKG, Yango Ige Fupema, Bubantakai Kajin Pitelo, Topian Tabari, Aku Tina Damadin Jayaga, Wakima Munis, Wakong Lenet, Sansam Yatama, Sansaba, then Chibi, Tayika Husuga. Sikansi Daka, Laya Daisy, Sulatin, Janya Wutin Pia Pitawame. Iyari Dang, Wakima Munima, Sula, don't say any Yanni Bama, Murin Sheet, Sansaba, Kundem Yanni, Sansam Yatama, Sansaba Miago, Tayika Husuga, Sikansi Dama, Laya Daisy Daja. Yugan, Sangundem Yatama Diabari. Yanni Tanai Winching Kanga, Siga, a singer, Sekan Wiam Laga. Yorinji, Sanset Donze Joma, Sansaba Dendi, Dinchi de Manego, Tayika Hu Jan Piaris, Sikansi Dama, Laya, Dinzi de Sandaja, Mugan Sanset Banshimia Tema Diabari, Murego, Sika Singa Sene, Sanset Ritego, Timulara, Bido, Tayika.